မင်္ဂလာပါရှင်မိုးလေဝသနဲ့ဇလာဝီရာညချမှုဦးစီးဌာနကနေအောက်တိုဘာလ14ရက်ဒီဂရီနေနဲ့9နှစ်ချင်းထုတ်ပြန်လိုက်တဲ့သတင်းကိုကြီးညာပါမယ်ရှင်မင်္ဂလာပင်လယ်ကိုအရှိမြောက်ပိုင်းနဲ့အရှိလေပိုင်းတို့တွင်တိုင်တင်းတင်းဖြစ်ထွန်းနေပြီးကပ်လီပင်လယ်ပင်နဲ့ဂျမင်္ဂလာပင်လယ်တို့တွင်မောက်တုံလီအားနေနေပါမယ်ဒီဂရီညနေတီခမန်းကြကားတော့ချင်းပြည်နယ်နဲ့ကယားပြည်နယ်တို့တွင်တိုင်တင်းတ
ကျွန်တော်တို့ရဲ့ပြည်ထောင်စုကိုရှင်းလင်းပြီးနေရိုးတွေနေရာကြကြမိုးထေချုံရပါမယ်။ရွှေရံရုံပြဖြစ်ပါတယ်။ မိုးတိန်အောင်ဖြစ်ပေါ်မှုအခြေအနေအရမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့တွင်မိုးတိန်အောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိန်အောင်များရွေရှားရနေရာတစ်လျှောက်တွင်မိုးရွာသွန်းခြင်းနှင့်အတူလေပြင်းတက်ခတ်ခြင်းမိုးထေချုံခြင်းမိုးချိုးပစ်ခြင်းလျက်စီးလက်ခြင်းနှင့်မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်မှရန်အကြံပြုရပါတယ်။မြန်မ
ရှိနိုင်ပါတယ်။နောက်တစ်ရက်အတွက်ခမ်းမန်းစကားတော့မြန်မာနိုင်ငံတောင်ပိုင်းဒေသများတွင်ထစ်ချုံမဲ့အခြေအနေများဆက်လက်ဖြစ်ပေါ်နေပါမယ်။နေပြည်တော်ရှမ်းကုန်းမြို့နယ်ဒီတစ်ဝိုက်အတွက်ဒီကနေ့ညနေတိခမ်းမန်းစကားတော့နေသားချင်းရှိပြီးမုတ်ထစ်ချုံ၍နေရာကွက်ကြားမိုးရွာနိုင်ပါတယ်။ရှမ်းရယာနှောင်း60ဖြစ်ပါတယ်။မန္တလေးမြို့နယ်ဒီတစ်ဝိုက်အတွက်ဒီကနေ့ညနေတိခမ်းမန်းစကားတော့တိမ